အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာစာရေးသူအငိမ့်စာထောင်ရာရှိသူရေးသားထားတဲ့တန်းစည်းကျင့်စိန်စက်ကြောင်းဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာနားဆင်ခန်းစားကြည့်ကြပါဦးခင်ဗျာတန်းစည်းကျင့်စိန်ဆိုတာအကျဉ်းသူတယောက်ပါစာရေးသူမန္တလေးထောင်မှာရှိတုံရောက်လာတဲ့ပြည့်တစားမလေးပေါ့ပထမအချုပ်နဲ့ရောက်လာပြီနောက်တော့ထောင်စင်နဲ့ကြသွားတယ်ကျွန်တော်သူ့ကိုသဘောကျတာနဲ့မိမထောင်မှာတန်းစည်းချုပ်ခန့်လိုက်တယ်ဗျာသူ့အရင်တန်းစည်းတွေလက်ထက်တုန်းကအကျဉ်းသူတွေထမင်းမဝဘူးညနာလိုက်တယ်ပေးတဲ့ကမ်းတဲ့သူဆိုရင်ထမင်းဝဝစားရတယ်ပုံစံပကံမမောက်တိုးပေးတယ်အဖတ်ပါအောင်မှုခတ်ပေးတယ်အဲမပေးနိုင်တဲ့သူတွေကြတော့ပဲဟင်းဆိုရင်အဖတ်မတွေ့ရဘူးအပေါ်ရေကြီးကိုခတ်ပေးတယ်ဒါကြောင့်ထမင်းဘုတ်ကဘုတ်ကန်တန်းစည်းကိုခဏခဏလဲပေးနေရတယ်မကျင်စင်အဲ့ဒီထမင်းဘုတ်မှာဘုတ်ကန်တန်းစည်းဖြစ်တဲ့နေ့ကစပြီအဲ့ဒီအသံတွေမကြတော့ဘူးဒါကြောင့်သူ့ကိုသဘောကျတာနဲ့မိမထောင်မှာတန်းစည်းချုပ်ယာရုပေးလိုက်တယ်ဒါတော့သူကမလုတ်ချင်ပါဘူးလို့ညင်းနေသေးတယ်ဗျာအရင်မိမထောင်တန်းစည်းချုပ်ကမလွတ်သေးဘူးအသက်ကကြီးပြီ50ကျော်60အတွင်းသူ့ကိုမကြိုက်တာနဲ့တန်းစည်းယာရုကဖြုတ်ပြီးမကျင်စင်ကိုခန့်လိုက်တာပါဒီတန်းစီအဖွားကြီးနဲ့ကတော့မိမထောင်ထဲကစူးသွမ်းနေတဲ့အကျဉ်းသူတွေမူးယစ်ဆေးနဲ့ရောက်နေတဲ့မူးယစ်ရာစာအကျဉ်းသူတွေကိုမနိုင်ဘူးထောင်ထဲမှာမကြခဏပြဿနာတက်တယ်မကျင်စင်ကရိုးတယ်အေးတယ်လူသက်မှုနဲ့ထောင်အနှစ်20ကျနေတာတောသူတသက်ရိုးရိုးအာကလေးပေါ့မိဘတွေမရှိတော့တငယ်ချင်းနှစ်ယောက်နဲ့မန္လေးမြို့တက်လာကြတယ်။သူတို့သုံးယောက်အသက်က18-18အရွယ်လေးတွေ။ဒီအထက်မှာကျင်စင်ကအငယ်ဆုံး။တောက်တော့တင်းတင်းဖြူဖြူချွချောလေး။တောသူလို့သူ့ကိုဘယ်သူမှမထင်ကြဘူး။မြို့တက်လာတဲ့ရည်ရွယ်ချက်ကတော့ကောင်းကောင်းမွန်မွန်ရူးရူးသားသား။အလုံးများရရင်လှုပ်ကြဖို့ပဲ။အိမ်ပေါ်ပဲလှုပ်ရလှုပ်ရတဝန်းတစ်ခါအတွက်လှုပ်ကြမယ်ဆိုပြီးတော့တက်လာကြတာ။မန္တလေးရောက်တော့လူပွဲစားတွေနဲ့တွေ့ပြီးပြည့်တစားဖာကောင်းအိမ်ကိုရောက်သွားကြတယ်ဗျာသူတို့သုံးယောက်ကိုပွဲစားကရောင်းသွားတာတဲ့ဘလောက်နဲ့ရောင်းသွားတယ်ဆိုတာသူတို့မသိကြဘူးအဲ့ဒီဖာကောင်းခြံထဲရောက်သွားတဲ့အချိန်ဟာစပြီးအပြင်ကိုမထွက်ကြရတော့ဘူးသူတို့ထွက်ပြေးဖို့သုံးလေးကကြံ့တယ်အဆောက်တွေနဲ့တွေ့လို့ထွက်ပြေးလို့မရကြဘူးဒါနဲ့ကျင်စင်ကတနေ့သူနဲ့လာပျော်ပါတဲ့ယောက်ျားတစ်ယောက်ကိုအကူကျမတို့ကဲ့ပါကျမတို့ကတောသူတွေပါရိုးရိုးသားသားလောက်ကင်စားတော့ဖို့မြို့တက်ပြီးတော့အလုတ်လှရှာတာပါပွဲစားနဲ့တွေ့တော့ကျမတို့ညာခေါ်လာပြီးတော့ရောင်းသွားပါတယ်ကျမတို့ဒီအလုတ်ကိုလုံးဝမလုတ်ချင်ပါဘူးဆိုပြီးတော့အကူညီတောင်းတယ်အဲ့ဒီလူကအေးကောင်းပြီဆိုပြီးတော့မကူညီဘဲနဲ့ဖာကောင်းကိုအကျိုးအကြောင်းသွားပြောတယ်အဲ့ဒီမှာဖာကောင်းနဲ့သူ့လူတွေကသူတို့သုံးယောက်ကိုဝင်ရောက်ပြီးရိုက်နှက်ကြတယ်ရိုက်နှက်ပြီးဖာကောင်းကပြောသွားသေးတယ်။နောက်ဒီလိုလုပ်ရင်နင်တို့တတ်ပြစ်မယ်တဲ့ကျင်စင်တို့ဟာပြည့်တစားဖာကောင်းရဲ့နှိမ့်ဆက်မှုအမျိုးမျိုးအနိုင်ကျင့်မှုအမျိုးမျိုးကိုခံရတဲ့အပြင်အခကျင်းွေအပေါ်မှာလဲခေါင်းမုံဖြတ်သေးတယ်။အပြည့်အဝမပေးဘူးမရကြဘူး။အဲ့နေ့ကကျင်စင်ဟာဖာကောင်းနဲ့သွားတွေ့ပြီးတော့အကျိုးအကြောင်းတင်ပြတယ်။ဖာကောင်းကနေငောက်မတရားလုပ်တယ်လို့ပြောတာလားဆိုပြီးသပင်ဆွဲပြီးတော့ပားရိုက်လှုပ်လိုက်တယ်။ကျင်းစိန်ငိုယိုပြီးပြန်လာတယ်။ဒေါသတွေလည်းဖြစ်လာတယ်။လက်သီးဆုပ်ပြီးအန်တကြိတ်ကြိတ်နဲ့သူ့အဖော်တွေကတော့ဝိုင်းချော့ပေမဲ့ဒေါသမပြည့်ဘူး။ဘသူနဲ့မှစကားမပြောတော့ပဲသူ့အိမ်ရပေါ်လှဲနေလိုက်တယ်။လူကြီးတိတ်ပြီးအားလုံးအိတ်မောကျနေတဲ့ညသကောင်လောက်ကြတော့ကျင်းစိန်အိမ်ရကထလိုက်တယ်။ခြေတံမကြောင်ဖြည်းဖြည်းရွရွလေးနေပြီးအပြင်ထွက်ခဲ့တယ်။မိဘကြောင့်ဘက်ကိုသွားပြီးအသားလှိတဲ့ဓာတ်ချောင်းကိုဖွက်ယူခဲ့တယ်။ကျင်စင်ကသူဖွက်ယူလာတဲ့ကိုးလက်မအသားလှိဓာတ်နဲ့ဖာကောင်းအိတ်နေတဲ့အခန်းထဲကိုဝင်ပြီးရင်ဝကိုတဆုံထိုးချလိုက်တယ်။ဖာကောင်းအော်တော့မအောင်နိုင်ဘူး။သူ့အိမ်ထဲပက်လက်ကြံရစ်ခဲ့တယ်။ကျင်စင်လည်းကြောက်လန့်ပြီးဓာတ်ဟုတ်အောင်ဆွဲမနှုတ်နိုင်ဘူး။တခါတည်းအခန်းထဲကထွက်ပြေးလာခဲ့တယ်အခန်းဝမှာဖာကောင်းတစ်ဘက်တစ်ယောက်နဲ့တွေ့တော့သူ့ကိုလှမ်းဆွဲလိုက်တယ်
tua cakap anak ane, si ku tau mana? Adi pakang tu paya, ni mimpi apa? Ngak kard ziba temui lame. Mana le yang ane ni zong yes kan tu kuda umi, cuci jang piu piu, nabi apa yang kan lai lu, tu piu piu lo, kalan bau lai bu le. Kajong tu ziu senten tui dana, pakang tu paya, cuci jang piu piu bi, kabo temui lai de. Mana le yau do, jenseng ya. ยังสักมาคู่เรียนตัวอพยพขึ้นไล่เดียเยอะชั่วยังมันกูน้อมันเลยท่องยาวลาเลยมาขึ้นในอาจีลูดาลูลายยาละลูบีแต่สัสสัตโต้งจ้องนิชาเลยมันเลยท่องยาวลาโรจ้องมาปีเดียวป้ามาไม่รู้เลยไม่ยาวจ้องตรงนั้นพี่นิชาเลยตัวมูมันเลยเสียมยาวแต่ยาวมาเสียเดียงทุเรียนนี่กะแต่ยาดูจีกะไม่เดีย นี่มีว่าสิมีอะไรปลาอะไรจริงๆอ่ะจะมาสิมีอะไรเลยไม่ใช่ว่าวมีว่านี่กูมองหน้ามาเลยไม่ใช่หรอว่าวสุดหรอแต่ยาดูจีอ่ะเดี๋ยวส่วนนี่มูนี่บอกกันไล่ปลาสาวยาบีเมื่อเช่นนี้จู่ๆอ่ะแต่ยาอย่างอ่ะงาบีเมื่อนี่มูก็รู้ตั้งมูสุดหรอแต่ยาข้าเช่นนี้มันงาไหนมูส่วนอ่ะสุดยาก็งาบีเมื่อเลยเช่นเดียร์เลยจริงๆอ่ะแต่ข้ามาคู่ลูยงลูกัดดู ท่านู้ยาผู้รามาบูยามารงอะไรดูเนี่ยมาขยันโดดามาพิภูดีรอปาลูลูปาพิโอยามันมาตีพิเศษเลยท่านเนี่ยมาจีนดูเช่นเช่นพิโอราจ้าบูเลยอสุยากะงาบีเลยชินิส่วนวิจิตรจีเบไล่เดกูมาประสานชินอ๋อนเมจิกูใจเดชินิวงานนั้นก้าวหน้าบ่รูพิโอจ้าเลยดูบาบียนพิโอยามันมาตีว ด้วยวิเยลี่เส้นสายนี่เดียวที่เราที่ยาดูจีก้าเน้นเส้นสายเส้นสายเนี่ยมือมันเสียดิวเราอยู่ยืนจารมาสกับยามาลูพี่อ่ะมือยามาสั่งเลี้ยเช่นไรเดี๋ยวนี้อยู่ยืนไม่ได้ไงจะน่าสิวเส้นนี้เดียวยาวอะไร มันเลยมาเราดูเลยขันยันยันเสียงนี่เราไม่เข้าบ้าลุงเอเสียงนี่เรื่องที่มาเราทำไมย่าโซอ่ะมูอะไรย่าโซตัวอุปยบาร์เลยเสียงนี่เรื่องสุรากาเลยท่านเนี่ยมาตัวอ่ะมูเดียร์ที่ยังแค่ชกตาลีกาสีโยมาจากขนาดลาลาวิโรตุยจ้าอย่าบาร์เลยดีโยมันเลยเสียงนี่เรื่องตัวมีมีอะไรท่านมาเยี่ยตีนี่เลยยินดีเนี่ยจ้าเลยท่านมาจันโอลูตัมมูเนี่ยท่านเลี้ยงนี่เนี่ย ไม่จริงสิเลยไม่จริงสิอ่ะท่านเนี่ยมาเนี่ยเอาตัวอย่างเราสิเลยนั่นไม่ดูเรื่องสิเลยสิหรอพากันดานเนี่ยทุ่ดแต่ลูกตาหมูเนี่ยยาวนี่เลยไม่จริงสิมาเนี่ยบ่เอ้ยไม่จริงสิอ่ะแต่ก่อนจะมีว่าเลยไม่ใช่เจ้าอย่างนี้มันเลยยาวนี่อะไรจะรู้จักไปอ่ะมูพี่จ้ากูยิ่งส่งยาไปไม่ตัวเราไม่ใช่เช่นนี้เรามันหาไหนรู้ แต่ยังว่าสุยาอันนี้เนี่ยสิ่งที่ข้าพี่ไม่รู้เรื่องตู้พี่อะไรเด็กขมย่าสุยาก็ข้าพี่ไล่เด็กสิ่งนี้ล่ะสุโรมาเข้าบ่าวอะไรคลิมาลิวตานาลูสิ่งนี้ก็ไม่อยู่เว้ยเนี่ยมีแต่เนี่ยจู่ๆลูกพี่ไม่รู้ว่าสิ่งนี้ที่ลูกเนาะท้องอ่ะลูกตัวเรามาสิ่งนี้ก็ตายเองหูขมย่าเป็นเสียไม่ใช่ลูกพากันเองอย่างยาวตัวบ่าวไม่เปล่าลูกยืดลูกเนี่ยน้องไล่ด้วย มาเข้าบ่าวทำไมอ่ะจันว่าแต่แกสีนั้นเนี่ยกูยิ้มมาบ่เอลี่ยาบ่าเลยสีนี้จีอาสีนั้นเนี่ยกูยิ้มไม่สวยจันว่าแต่แกไม่จริงสิเนี่ยด้วยไปไหมขมย่าท้องสั่นได้จันว่าสีเสียวเลยยืดเดินลูกพี่อะไรเด็กตู่จันว่าสีมาบ่เลยแต่แกไม่จริงสิเนี่ยด้วยบุษายีบีรถเต้นเนี่ยจันว่าตู่สาวพัจจีวีนักคู่รักสิเลยขมย่ามีตาสีนั้นเนี่ย ปัจจุบันเดียร์จะมาไม่อยู่เว้ยเช่นนี้ไล่ไปไหมสู้ไปไหมมาจริงสิ่งอ่ะแต่พอถูกมาพี่มาเนาะตู่แต่พอมาตัวเองตู่ตัวขมย่าเช่นนี้ไล่ลงมาหาบุษรอเช่นนี้อ่ะจันโอตีบาร์เลยทำไมตู่นั่นด้วยวิสุนิเมตู่แต่พอดูจีนมาไล่ไปมาว่าลูกสุรานเนี่ยจันโออะไรมาจริงสิ่งอ่ะขอวิโรดด้วยไปไล่เดมาจริงสิ่งอ่ะอะไรเช่นนี้อ่ะจะมาสินทรัพย์ยาสีลูกพี่อะไรเด ตอนนี้จันโอไม่มาท่องเนื้อเว้นเสียเลยเสบี
ทามูมาอีอยู่งั้นมาทายเนี่ยทามูมาอีอ่ะอะไรไม่จริงสิ่งข้อกันอะไรเดี๋ยวเราจะน้องไม่เลยบ้าเลยเนี่ยสิ่งนี้งาบีบลาลูจริงสิ่งอ่ะมันงาดีบ่าวยองอะไรงาบีไม่เปลี่ยวเลยคนนี้อะไรสิ่งนี้เดียวก็ตุ๊บสันจะพิจารณาไม่อยู่เว้ยมีแต่สิ่งนั้นเลยไล่ไปสั่งยาบีบ้าไม่รู้เปลี่ยวตัวเลยเอ้ยเส้นสาบ สุยากะงาบีเมื่อสิ่งนี้ก็ยังตัวไปเนี่ยเนี่ยสิ่งนี้พี่นี่เนี่ยสิ่งฉันทำมาไม่好你这是哪里来宾们心里啊咯冷眼的们蛮礼貌咯那么就心里的要不你身上包了不要来的那位俺的苦了没见的啊你是都现在拉不得了大家们内部在哪个有哪里不为啊苦了来把上一辈的拉路路收了 都吓多大了嘛，对吧？刚来我比，这看嘛，没拉不好些。嗯，都那个嘞，心里的，都叫俺弟的老孙，最开心的。我一直是个对面表，没得哪样都算，都阿拉个来比的。没话的阿拉蛮来没话，抢哪家的？恁都那对了，他家门内对的路子，没来路，就那表来的。 那另外也是的，阿里心里真的是要那边的。他们真的没精神的对别的，心里一来没精神是拉了，枪包都没了，一头颅呢飘来着，心里呀，好在他们呀，真的来都木匠，人啥的拍呀了，多多的什么光骗没的。大家话他们，阿里怕讲啊，门里嘛多多收了，这外里来没他的。 这边里路买的书包，都叫深夜被油打的，到处里的这种面面不划不讲价的。他说：“这种对你的，咕噜旅游买的，没得呀，难见呐，没看来路，没精神呀，也送不了，咕噜得来的。”阿里怕讲那么对，没精神对嘛？怕讲啊，都这边里呢，特别啥票票嘛，都把这啥跑的，这边里来票票多的，都阿看的都里不，啥票别的哩。 看你妈来的过来，果然特别牛逼大的东西，家的。大家见到地头人家家见，路买的要地多路，我拿的路便宜的。哎，都带着别的啥马来过来，吃酒米的。然后都某个商场，都买阿哥亚买都没事，他刚就说了，地上呢，都把个来把商业背后塞送票来的。都挨着路标标的，见到嘞，满的嘞要着家了不？ 前几下来，姐姐刘买这边另外要买他的，克里马来的个都穿的嘛，那种闪耀老细的，把这个办的来了嘛，对，包包天天就有六三年的做了假的，啊，可是都叫有大笔生意的，都买来的嘞，阿里不话的呀，永春南街家的，没精神啊咯，阿龙给多的路表扬妈妈一下。 没精神，阿母，这种面面谁问啥家的？阿母是在那个，这也有嘛，这种面面拉哪趟家的？阿母敲了老四家的，这一路边在队里有十笔了，这丫头几个随着点点没点点送票没收票，也钱特别的。阿弟你没带米，今朝是有新的小腊味。他妈，没精神，阿母，他把个钱拿的，这一路边在队里来十笔多味。 阿里尼嘛，随着店里来店买，这也先乱来乱买。他们买随着店买，没啥的。这下子地一套套个咯，对没少。他们都过来啊，也是干嘛？盘干米路在讲，是看他的。那边都街头的，搞不定不来的，地都这边也出租几个来洗的。你说，没精神，随着着店看下嘛呗，路标标多的。 没精神，这也用阿秋看那种要你的。都阿木个，天天说这点点，没点点，阿没吃嘛。阿秋看那嘛，都那都，这吃没有那么一点要来西的。阿秋看西嘛咯，但那他们上你的，也大靠都靠边来上你的。阿看啊，这罗金马的，阿见都另外要的散的。今年呢，没生那么个，那靠那个苏文来的。
တရားရုံပတ်ဝန်းကျင်နဲ့ရုံးအချုပ်ခံတဝိုက်မှာတော့အမှုတွေများရှေ့တွေများကအတုတ်လိုက်လျှောက်သွားနေကြပါတယ်။ယူနီဖောင်းဝတ်ထားကြတဲ့ရဲရာရှိများရဲသားများလက်ထိတ်ခတ်ထားတဲ့တရားခဏ်များနဲ့သူတို့နောက်မှာတရားခဏ်ရဲ့ဆွေမျိုးအမှုတွေများကိုလည်းတွေ့ရပါတယ်။ဂျင်စင်ကတရားရုံးသို့တခါမှမရောက်ဖူးခဲ့ရဲစခန်းကိုလည်းမရောက်ဖူးခဲ့ထောင်ဆိုတာမြင်အောင်မမြင်ဘူးဟုပြောတယ်အခုသူရောက်မဲ့ရောက်တော့အေယာမပုံမကြီးဖြစ်ပုံမ300နှစ်လူတက်မှုဖြစ်ရောက်နေရရှာတယ်ယုံအချုပ်ခန်းထဲတွင်တစ်ဖက်ခန်းမှာတရားခဏ်များအားသူတို့ဆွေမျိုးသားချင်းများကလာရောက်တွေ့ကြပြီးလက်ဖက်ရည်ကွန်းရဆက်လက်ခောက်ဆွဲမုတ်ပွဲတရားစာများဖြင့်ပေကံကျွေးမွေးကြတော့လဲကျင်စိန်ကိုဟာမိသူကားမှလာရောက်တွေ့ဆုံခြင်းပေကံခြင်းမရှိကျင်စိန်ရင်ထဲတွင်လှိုက်ခနဲဖြစ်လာပြီးမျက်ရည်များကသူ့ရဲ့ဖြော့တော့သောပားပြင်ပေါ်သို့ကျလာပါတယ်ကျင်စိန်ကသူ့ဘဝကိုအိမ်မက်လီလားဟုပင်တန်ရရဖြစ်နေတယ်သူ့အသက်က30ပင်မပြည့်သေးဖူးပွင့်၍ကောင်းတော့အချိန်ဒီအချိန်တွင်မွန်းကျက်မှောင်မိုက်တဲ့ဒေါက်နန်ရန်လေးဘက်အတွင်ရောက်နေရသဖြင့်တွေးကြည့်လျင်ရင်နာစရာကျင်စိန်ကခါးကြတွင်ညှက်ထားတဲ့ဟောင်းနှံနေတဲ့လက်ကင်ဘွားလေးကိုထုတ်၍မျက်ရည်များကိုတုပ်လိုက်စင်ဟဲ့ကျင်စိန်လာလာရောင်းအခေါ်နေပြီလို့ပြောပြီးရုံးအချုပ်ဝခန်းတွင်ရဲတယောက်လာရက်ကတကားတော့ကိုဖွင့်ပြီးသဖြင့်ကျင်စိန်ကခေါင်းငုတ်ကအပြင်သို့ထွက်လာခဲ့တယ်အပြင်ရောက်တော့အမျိုးသမီးရဲမေနှစ်ယောက်ကဟိုဘက်ဒီဘက်ညှက်လျက်တရားရုံးကိုခေါ်လာတယ်တရားရုံးကအပေါ်ထက်မှာရှိတာကြောင့်အပေါ်ထက်သို့ရောက်တဲ့အခါရှိရသွားတဲ့ရဲအဆောက်ကစင်နေရွက်တကားကိုတွန်းဖွင့်ပေးတယ်ကျင်စင်ကအမျိုးသမီးအဆောက်နှစ်ယောက်နဲ့တရားခွင်တရားသူကြီးရုံးခန်းထဲသို့ရောက်လာတယ်တရားခွင်ပေါ်တွင်အနီရောင်ကော်စောကြီးများခင်းထားသည်မှာစွတ်စွတ်ရှက်ရှက်ရှိလာပါတယ်တရားခွင်ပေါ်တွင်အလဲတက်တဲ့မှာတရားသူကြီးထိုင်ပြီးနောက်မိအမြင့်ကလထိုင်ကြီးရှိတဲ့ဘေးမှာတော့တရားသူကြီးအဖွဲ့ဝင်နှစ်ဦးတို့တာမန်ကလထိုင်နှလုံးချထားပါတယ်တရားခွင်ရှိမှရှိနေများစပွဲတွင်တော့အစိုးရရှိနေအစဉ်သင့်ရောက်နေတာကိုတွေ့ရတယ်ကျင်စိန်အမှုကိုလိုက်ပါဆောင်ရွက်ပေးတဲ့ရှိနေကလေးကိုလည်းကျင်စိန်တွေ့လိုက်ရတဲ့အတွက်အားငယ်စိတ်များပျောက်၍အားတက်စိတ်များပေါ်လာပါတယ်တရားရုံးအတွင်ရှိဘစည်းထိုင်တဲ့ဇပွဲနာရှိကလထိုင်ပေါ်တွင်တေသူပြည့်တစားခေါင်းရဲ့ဇနီးနှင့်လူမမဲခလေးနှစ်ယောက်ကိုတွေ့လိုက်ရတော့ကျင်စိန်စိတ်မကောင်းဖြစ်သွားရတယ်။တရခွင်နဲ့မျက်နှာချင်းဆိုင်နန်းရံပေါ်မှတိုင်ကတ်နာယီမှဆဲနာယီထိုးနေပြီ။ကျင်စိန်ကတရခန်ဝတ်ချံတွင်းသို့ဝင်ရေးထိုင်လိုက်သည်တွင်အမျိုးသမီးရဲမင်းတို့ကဘေးကနေစောင့်နေကြပါတယ်။ရှိဘစည်းကြီးကတရားသူကြီးအခန်းထဲမှထွက်လာပြီးလက်ထဲတွင်အမှုတွေတစ်ထက်ကြီးပိုက်ကအမှုတွဲများကိုတရားခွင်ရှိစပွဲပေါ်သို့တင်ထားလိုက်ပါတယ်။ရှိဘစည်းကြီးကတရားသူကြီးများတရားခွင်သို့လာတော့မည်ဖြစ်ကြောင်းအချက်ပေးလိုက်ပါတယ်။တစ်သားတော်လေးကိုတစ်သားလက်ရိုက်ဖြင့်ထုလိုက်ပြီးရုံးတော်ဟုအော်ဟစ်သတိပေးလိုက်တယ်။ထို့စဉ်တရားခွင်ပေါ်သို့တရားသူကြီးအဖွဲ့ဥက္ကဋ္ဌကဥဆောင်ရီတက်လာပြီးအလဲကလထိုင်မြင့်ပေါ်တွင်ထိုဥက္ကဋ္ဌကဝင်ထိုင်လိုက်ပါတယ်။နောက်အဖွဲ့ဝင်တရားသူကြီးနှစ်ဦးကကြံကလထိုင်နှလုံးတွင်ဝင်ထိုင်လိုက်ကြပါတယ်တရားသူကြီးဥက္ကဋ္ဌကချောင်းတစ်ချက်ဟန့်လိုက်ပြီးအစိုးရရှိနေကြီးနဲ့တရားခဏ်ရှိနေများစုံကြီးစွာရောက်မရောက်ကိုကြည့်ပါတယ်ပြီးတော့မှဒီနေ့တရားခဏ်မကျင်စိန်အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ300နှစ်ဖြင့်ဆွဲချက်တင်သင့်မတင်သင့်အမိန့်ချမှတ်မှာဖြစ်ပါတယ်ဒါကြောင့်တရားခဏ်မကျင်စိန်ခေတ္တခဏမတက်ရက်ပေးပါလို့ပြောလိုက်သည့်အခါမကျင်စိန်ကရိုးရိုးသေးသေးလေးလေးဆဆနဲ့မတက်ရက်ပြီးခေါင်းကလေးငုပ်၍ညှိုးငယ်စွာဖြင့်หนีလိုက်ပါတယ်။တရားသူကြီးဥက္ကဋ္ဌကဒီအမှုမှာတေသူပြည့်တစားခေါင်းကိုလာဦးကိုမကျင်စိန်ကတတ်ကြောင်းတတ်ပြီးကိုရန်ရဲစခန်းတွင်အဖမ်းခံ၍အမှုကိုဖျောက်ချက်ပေးဝန်ခံထားကြောင်းတေသူရဲ့တပည့်မောင်ကျော်ဝင်းကလည်းအချင်းဖြစ်ရာသို့ရောက်သွားသည်တွင်မကျင်စိန်ကအခန်းထဲမှထွက်လာသည်နှင့်ပပင်းတိုးသည်ဖြင့်မကျင်စိန်ကိုအကျိုးကြောင့်မေးရာသူတတ်တာဖြစ်ကြောင်းပြောပြသည်ဖြင့်တခြားလူများမနိုးခင်မကျင်စိန်ကိုကားပေါ်သို့လိုက်တင်ပေးပြီးရဲစခန်းတွင်ကိုယ်တိုင်အဖမ်းခံရန်ပြောလိုက်ကြောင်းထွက်ဆိုချက်များအရမကျင်စိန်သည်
别的啥，刚过了午，大家天下的片，别木山呀，我不得帮忙，东呀那那呀，说起真来的，没有拍家先别吧嘞。头脑底下都几个呗。这一看马建生，把表子呀洗得来了，没吧嘞？马建生啊，底下都几些，这么有脑，这苦点别管表吧？再度哈，这马路路不对呗。 这马路路没堵呗，这马路冲上茶杯，没搞那路过路开嘛嘞。这马路也路阿卡乌嘞，比我们背包。哎你呀，这马没看没眼来，偏比多表来卡。这马是平时比八一八嘞，去年来干嘛嘞？阿古路没得呀，俺难见了。没看那路吧，底下都几些。土卡底下都几个？哎，高米，大家罗，你有识得卡家马表？ Aku main ni raga, bahasa mesin lah si le, ada main lah. Macam sini ah, cuma nama le bau dia tu jisih, cuma aduh sahaja pini le si ni jigo dah main jiba, cuma garo bahasa mempiota bahu hu, macam sini ah piota iba le. Yang no wa, dia kan macam sini, dia kan dia tak di mian gua sian, cuma nampak cing pula iba le. 哎呀，用我家那嘛，马建生屋也没扫地个，边好多家伙嘞。马建生，阿母，拉要哪趟你家到北头个？马建生，他妈都欧几巴拉嘞。真的，今朝是有马建生阿母人来把三月半日的新年个礼要拉巴嘞。他妈！ 马先生用了后年啊，宝马东安奶奶说着点来呗，阿母阿奶得到了就在家嘛呗，另外六婆罗没西有，阿奶奶说，得到的就拿车买没停，俺奶奶说那老多看下嘛呗，都把个别阿妹的也看别得到下阿妹，都要阿都出来了，可立马里就死了，阿母皮着都落来，阿里怕搞钱啊，阿公特别搞伢嘞。 阿拉马金生呢，对于美金呢，困不饱。偷偷搜了呢，这诺马金生呢，心里有背对来的，心里啊马金生有，看下爸妈阿们个呢，这诺都要弄死的，这诺过转年转死的面，上要背没？马金生啊，这嘛，阿里那家人把你表扬嘛嘞，爸妈推出表扬嘛喽。 啊，肯撇开了我的，俺们当表表来用呗。那不，马建生不个，他得看买多路嘞。那要东阳老师下呗。马建生呢，就没有代表，阿里业务要开嘞。马建生等下就那要个，不嘛下么嘞？八老婆嘞。对了啊，阿里别的啥，刚业务要大包，没得呀，南京没，没搞那老古老开包，他说有十开呀没，他妈马建生没老早，阿别他，他大妈不？ 都说了，牛不嘛，西嘛，好多哦。下边多家买菜呢，阿里又好来多一呢，对买菜呢。这路数，都说你也要来少呗，就那路路边要靠海来买路，去年呀，表比变多吧嘞。有钱呢，你嘛着，买进生呢，都把个来把掏看，传输家买破那屋是谁家吧嘞？是谁边呢？ 阿母阿比达阿没吃烟，人们都不请来别买嘞。这下屋里哈，阿等上么看，阿么的牛羊等买吧嘞。阿母的话，阿母买那边买嘞，到底阿偷啥么别送路？这下屋里呢，也有路么压着来嘞，是吧嘞？阿母慢慢别买嘞，到底阿偷啥瑞别来路？这下屋里呀，也有别别压着来，是吧嘞？老的小个嘞，这一看这屋哈，别母的苦阿多叫。 那真那卡便宜，别有通算么细胞。大家，这一看我实验室，吃么多买素烟，阿母阿别人，阿路龙不里龙，懂得下巴嘞。这下屋里嘛，阿别西都，这下屋马龙米啦，对也没几包，阿别么西的都这下屋马云米，阿别白米包，这下都几里个，都身上下巴嘞。阿没吃么么那个，马进生啊，他碰比比金一毛出来的。 但那卡其中刚从领来的，这边我翁子领来的，大大爷爷批来米，这边我客厅厅冲来的。
都马西的为啥瑞天嘛啊刚从我约会来的。他们没表表扬扬没西拉吧。你那么嘞他那卡我把国家来呢那个游戏里面那个还没拖到吧。别呀等个人啊跑了一个。嘿没见谁你批评他了嘞多有机。俺没给帮他去雷马拉路表表面都啊那么看吧。你把自己的。你为啥的来没西拉了啊打他高那里会把拉路完表表面都啊。他刚走没打他高那俺妈没西拉屋是咯。等个人的啊啊刚走龙机一年的偷背家表面都啊。多巴比打那边多少没俺哭多呀嘛个地下有。今天我没吃嘛个地上啦偷人啦俺们地有。啊路皮亚布多少没好不多巴比刚才的我们的多巴布的。没见谁啊这些关系这些都是些这些看面他的我唱个里的没那塞的哪一看个这个要你别没这些都是面个这些宽宝都没要的。我想来人沿着车边这些都是面拉我少你吧的。啊没有拉要拿上你家的路面嘛这些用啊变人这些都。没见谁啊咯啊都够嘛没记着这个还没标着。啊这些嘛都啊就上心里个拿下拉呗啊被这个标吧的。没见谁啊把妈变卖标呗拿上你来的。心里啊就上变拉呗没加。这些用西北是一个这些都是面熊眼的嘛啊木的面有白呗穿拉呗这些都是微博都真皮来的。那这大不容易我啊咱姐姐米样可变变来出来吧的。比如有那户奥来的。这些用的骷髅啊咱会念多吧的。啊咱当变变没休假呗这些都是面穿拉过妙计你家吧的。看那家咯这些都是奥克他呢破文那侮辱这些都是看的嘛穿拉家吧的。这些款呢你也有比家的啊卡。这些都是个陪你进来的。比如我想的是这些看没精神过几笔抢着吃喊来吧的。头脑这些看没精神过乱表来吧的。没精神你也不嘛随着苏他妹妹路大木呢不大木呢不大比你也没吃没没得也比拿上马路表来吧的。没精神啊没得也比那个人那怕过白里也高傲他的。都别嘛咯没有的没也少那五个人的家的。这些都是欧格他的啊木多啊木拉面大地脱出这面那怕心里笑来这面我得是拍拍比的卡。这一看嘛地都拉乌啊大家并不天下的皮朝南的大的军啊念那是那是俺的替恰南多嘞俺们都没么大皮的多叫的叫也看啊别墓山呀这种的呀就能看见没事的多叫的叫。别墓山呀屋里蹦嘛都要你那一下朝南山那家看谁。都啊别嘛就看他呀的就也嘎啦面骨头脑看啥谁。啊有关电路啊一帮超市啊转啊有关电台的户标价多吧嘞。这丫头就欧克他个没精神啊没吃么比的卡。把面小叉子呀，洗地来路太没吧嘞！马先生啊，怎么今天吧嘞？把面小来子呀来没洗吧？啊，又来没看到吧？怎么路不把我撇西说个嘞？别的咋看我？啊，葫芦再来下来着，今天吧嘞？闹闹，怎么路路没洗新鲜的？没吧没洗，少少继续买路没洗的，明里的也不把龙中一着的，上月白把路。这么小茶路吧的路这丫头几个表来的。马金生也是你脑的内容就能唱小拉开吧的。马金生也把枪买的别人啊没下叫。阿妈妈俺那都没困难那老鼠没输叫。阿姑生那还没下叫。这么多的有关电北京叫龙娃的龙妈妈后叫。困难那屁屁俺那屁屁要就能就让把屁讲表吧的。就能嘞马金生的心里有对比来吧的。马金生的对比闹闹单的压用度嘞有关文笔讲就能表达吧的。
你家的心里厉害，没精神疼，没家可拿书的路拉比对吧嘞？都拉脸嘞，啥子呀？都是呀，面，这都扒拉扒嘞。今朝啊，心里这来是哪里搞哪去了啊？谁的那龙龙，这那军队队的路，闹表来吧对的。那咱家心里个嘞，今朝天太阳拉面嘞。 他妈，没精神，有根家了没？小妹路了，他连磕的在家嘞，俺那屁么啷么都有嘞？今朝我表你来的，搞那不心里也，心里就就啥呀，就那大不？他妈你，今朝来他妈有哥哥一路都不差吧嘞？来来来啥吧嘞？今朝我阿达来这比了没？哎，那么有。 刘表姐，我那边你都没路，送别他了。马金生呢？对着，他哪个有哪里啊？别人不路要了吗？没得有。但有人拉你呢。他妈有，今朝我姑一路都把他要表了吧路，表表吧嘞。马金生也不抢买的，他们生那个当地阿勇啊，俺那都表来表来吧嘞。哎，你呢？ 俺俺那龙年前那关，那面上写些呢。马金生，长安六多吧嘞？马金生，龙门那人，心里个嘞，今朝长途，没那说说要了嘞。今朝啊，不录嘞，没掉呀，心里，少垃圾了。好个故意，马金生，今天龙门说了，对路拉上了呀吧？搞嘛嘞，心里急啊，都看呀，长安六路白多路白来呀嘛，没对的不话。 今朝来都着塞布尼亚呢，多外边。哎，你呢？六六的，这种棉吧嘞，这也交吧嘞，还没有得没穿啊咯。马金生呢，都啊，进度上还要续吧嘞。上你的心里个里有安娜拉呢，还没有得没得，先落回来吧嘞。给心里，马金生，跨到路下吧，一路飘来着。心里个里啊，完了，阿雅呢？ 基础建设个标靶嘞，马金生啊嘞，老屋里去，今朝谈个老多把地嘞。是那个，是个，马金生啊，脑瓜里头个里个衰路，永远的呀，脱多少把呗。没加吧？加单加路，不然包括两几米多。马金生啊，心里里也干的把多少个，都来一下把着嘞。